ကနော်ဤပဲလေးဆော်တဲ့မီးလောင်ကျွမ်းပြီးနောက်တွေးရှိခဲ့ရတဲ့အတီမပြုတ်နိုင်သေးတဲ့ရုပ်အလောင်းဟာပျောက်ဆုံးနေတဲ့ထိုင်းနိုင်ငံသူဟုတ်မဟုတ်အတီပြုတ်နိုင်မှုအတွက်ထိုင်းနိုင်ငံကနေသွားမှတ်တမ်းတောင်းယူနေရလို့ပြည်ထောင်စုဝန်ကြီးဌာနရဲ့ကနော်ဤပဲလေးဆော်တဲ့မီးလောင်မှုနောက်ဆက်တွဲသတင်းထုတ်ပြန်ချက်ကနေသိရပါဗျ။ပြီးခဲ့တဲ့အော်တိုဘာလ19ရက်နေ့နနက်3နာရီချိန်ခန့်ကမင်္ဂလာတောင်ကျွန်းမြို့နယ်ဥယျာဉ်ရက်ကွက်ကန်ရင်သာလန်းနဲ့အထက်ပန်းဆိုးရန်လန်းနောက်မှာရှိတဲ့ကန်တော်ကြီးပဲလေးဟိုတယ်မှာမီးလောင်ကျွမ်းမှုဖြစ်ပွားခဲ့ပါတယ်။အဲဒီမီးလောင်မှုကနနက်6နာရီခွဲအချိန်ကမှမီးငြိမ်းသွားခဲ့တာဖြစ်ပါတယ်။အဲဒီနောက်မီးလောင်မြင်မှာမီးကျွင်းမီးကြံတွေကိုဆက်လက်ငြိမ်းသက်ရှင်းလင်းစဉ်နနက်9နာရီအချိန်မှာဟိုတယ်ရဲ့ငါးလွှာအခန်းအမှတ်423ရှိကော်ရီဒါမှာအမျိုးသားတို့မီးလောင်သေးဆုံးနေတာကိုတွေ့ရှိစစ်တဲ့အခါလာရောက်တဲခုန်နေထိုင်သူဂျပန်နိုင်ငံသားဖြစ်တယ်လို့အတည်ပြုနိုင်ခဲ့ပါတယ်။အဲ့လိုမီးလောင်ပြင်မှာမီးလောင်ပစ္စည်းတွေကိုဆက်လက်ရှင်းလင်းနေစဉ်နေ့လယ်2နာရီခွဲအချိန်မှာဟိုတယ်9လွှာအနောက်ဘက်ဝရန်တာမှာလူရုံမပြီးပြင်တော့တဲ့ရုပ်လောင်းတလောင်းကိုထပ်မံတွေ့ရှိခဲ့လို့သိရပါဗါတယ်။အဲ့ဒီရုပ်လောင်းနဲ့ပတ်သက်ပြီးစစ်ဆေးမှုတွေပြုလုပ်တဲ့အခါဟိုတယ်9လွှာအခန်းအမှတ် 929 မှာတဲခုန်နေထိုင်တဲ့ဗြိတိန်နိုင်ငံသားမစ္စတာဂျွန်ထရက်ရဲ့ဇနီးဖြစ်သူထိုင်းနိုင်ငံသူမစ္စစ်ဟန်ဆာခွန်ဆိုင်ပျောက်ဆုံးနေရလို့သိရှိရပါဗါတယ်။ဒါကြောင့်တွေးရှိထားတဲ့ရုပ်အလောင်းဟာမစ္စစ်ဟန်ဆာခွန်ဆိုင်ဟုတ်မဟုတ်စီစစ်အတီးပြူကိုတက်ဆိုင်ရာတွေကဆောင်ရွက်နေစဉ်မှာအော်တိုဘာလ20ရက်နေ့ည9နာရီခွဲအချိန်ကမှရုပ်အလောင်းတွေးရှိရာဝန်းကျင်အနီးအနားကနေတက်ထုဆွဲကြိုးအပိုင်းစားတစ်ခုအသေးပုံတက်ထုလော့ကက်တီတစ်ခုတွားအံဆုံးတစ်ချောင်းမှာဆွတ်ထားတဲ့တက်ထုအံဆုံးတစ်ခုနဲ့မီးလောင်ကျွမ်းထားတဲ့အဝတ်အပိုင်းစားတစ်ခုတို့ကိုတွေးရှိခဲ့ပါတယ်။တွေးရှိရတဲ့ပစ္စည်းတွေဟာပျောက်ဆုံးနေတဲ့ထိုင်းနိုင်ငံသူရဲ့ပစ္စည်းတွေဟုတ်မဟုတ်အတီးပြူနိုင်ခြင်းမရှိတာကြောင့်တွေးရှိရတဲ့ပစ္စည်းတွေနဲ့တွားအံဆုံးမှာဆွတ်ထားတဲ့တက်ထုအံဆုံးနဲ့ပတ်သက်ပြီးစစ်ဆေးဖို့အတွက်မစ္စစ်ဟန်ဆာခွန်ဆိုင်တွားရောက်ကနေပတ်သက်ပြီးဆေးကုသခဲ့ရာထိုင်းနိုင်ငံကနေတွားဆေးကုမှတ်တမ်းတွေကိုဆက်သွယ်မှာယူလျက်ရှိပြီးရောက်ရှိလာပါကမှုကင်းဆောင်ဝန်ကြီးနဲ့ထပ်မံအတည်ပြုသွားမယ်လို့သိရပါဗျ။မီးလောင်မှုဖြစ်စဉ်နဲ့ပတ်သက်ပြီးဟိုတယ်မန်နေဂျာဦးတီဟာကိုမင်္ဂလာတောင်ညွတ်မြို့မှာရဲစခန်းကပ981မြင်းဆောင်2019ရာသီကြီးပုံမှာ304ကမြင်းဆောင်338မြင်းဆောင်285ပေါ်ရောက်မှုကြောင့်လူသေမှုပြင်းထန်လာခြင်းမှုမီးလောင်မှုတွေနဲ့စစ်ဆေးလျက်ရှိရလို့သိရပါဗျ။